Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေထုတ်စံတိုင်းပဲပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ12ရက်နေ့ရဲ့ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာမင်းတို့ဒီ PDF တရားမြောက်ကိုမနိုင်တာနဲ့ရှိတဲ့ပြည်သူအားလုံးကိုလေရင်နဲ့ဘုံကျဲချခဲ့လောက်ရက်ကမှားလားမှန်လားတိုင်းပြည်တစ်ခုကိုကာဝယ်စောင့်ရှောက်တဲ့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီဆန်အတွက်ကိုဒီခါတွေအတွက်ကိုကူညီပေးနိုင်ပြီးတဲ့လူရှင်အားလုံးကိုအဲ့ဒီတော့တိုင်းသားတွေကိုသာကျေးဇူးတင်ရှိပါတယ်လို့ပြောတော့အတမတိန်တမယ်ရှင်တန်နေရတာဖြစ်တယ်လို့နေ့စဉ်မင်းအောင်လိုက်စေအောင်စုဖက်စစ်တက်ရဲ့အကြံပတ်တက်ပြတ်ယွာမီရှုလင်းနဲ့ဘုံကျဲမှုတံပိုးနေ့စဉ်အနေလုံးညိုပေါင်း9မြို့နေကြားဆောင်တက်ပြည်သူစိတ်ကောင်းဆောင်ဦးစခုံတင်ရင်ရဲ့နောက်ဆုံးခံတက်ဖြစ်တယ်လို့လည်းဖော်ပြထားပါတယ်အခုသုံးသက်ခဲ့တဲ့အချက်တွေကိုပြန်ကြည့်ရင်တော်လိုင်းဟာအန်ဒီရဲ့ကြရောက်နိုင်တဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပါပြီတိတ်ကြီးတဲ့အန်ဒီရေပါအဲ့လိုအခြေအနေမျိုးမှာအားလုံးပါဝင်တဲ့တပ်ပေါင်းစုဖွဲ့စည်းနိုင်ရေးဟာသိအရေးကြီးပါတယ်။ဘလောက်တောင်အရေးကြီးနေတယ်လဲဆိုတော့တပ်ပေါင်းစုဖွဲ့နိုင်ရင်နိုင်မယ်။တပ်ပေါင်းစုမဖွဲ့နိုင်ရင်ရှုံးမယ်။အဲ့ဒီလောက်အထိအရေးကြီးပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလူကြီးတူရှင်သတင်းသဘောနဲ့စလိုက်ပါနော်။ငဇုံမြို့နယ်ငမကြီးရွာနီးစစ်ကြောင်းထုတ်လာသောစစ်တပ်ကိုတော်လိုင်းတပ်များတိုက်ခိုက်မှုစစ်တပ်ဘက်မှ15ဦးထပ်မင်းမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်။မြောက်ကလာပတွင်သကောင်စင်းကောက်နေသောတာတလင်းကြီးရက်ကွက်အုပ်ချုပ်ရေးမှူးရုံးတို့လက်ပစ်ဘုံဖြင့်ပစ်ခတ်ပေါက်ခွဲတိုက်ခိုက်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့ဒီမှာထိခိုက်သွားတဲ့ဟာတွေကိုတော့တို့တို့ကမသိရသေးဘူးနော်။ဘာဖြစ်ပြောပေါက်ခွဲပြီးတော့တိုက်ခိုက်နိုင်တဲ့အခြေအနေရှိပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့73စီဆိုင်များတွင်စမက်ကတ်နှင့်ပတ်သက်သောစက်နှင့်နီးပညာဆော့ဝဲများမဝယ်မနေရရောင်းချစမက်ကတ်ဖြင့်73စီဝယ်ယူရမည်စနစ်စတင်ပြီးလေစီတင်တွင်းမှုများကိုစစ်ကောင်စီကအကြီးအကျယ်လျှော့ချမည်ဆိုတဲ့သတင်းပဲဖြစ်ပါရနော်အဲဒီသတင်းလေးကတော့တော်တော်လေးကိုနောက်ပိုင်းမှာပေါ့နော်ဒီစီနဲ့ပတ်သက်တဲ့အရာတွေမှာတော်တော်လေးကိုထူးခြားမယ့်အရာဖြစ်ပါရနော်အဲ့တော့စီတင်တွင်းမှုတွေကိုလျှော့ချမယ်ဆိုရင်တော့ပြည်သူလူထုကတော့ဒုက္ခပိုရောက်အောင်ပဲပေါ့နော်ကုန်စင်းတော့ထပ်ပြီးတက်မယ့်အခြေအနေမှာရှိပါရနော်အဲ့ဒီသတင်းကိုတင်ဆက်ထားရဲကျွန်တော်ခစ်တက်ကဗီဒီယိုလေးတစ်ချက်တော့ကြည့်လာအောင်နော်ပြည်တွင်း73စီဆိုင်တွေမှာစမကတ်ဆက်နဲ့နီးပညာဆော့ဝဲတွေမဝဲမနေရရောင်းချနေပြီ။အဲဒီစမကတ်နဲ့73စီဝဲယူရမယ့်စနစ်စတင်ပြီးရင်စီတင်သွင်းမှုတွေကိုအကြီးအကျယ်လျှော့ချမှာဖြစ်တယ်လို့73စီတည်င်းအရေးမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။အကြံပတ်စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံ73စီတင်သွင်းပြန်ပြူရောင်းချရေးအသင်းကနေ73စီတွေကိုစမကတ်နဲ့ကန့်သက်ရောင်းချဖို့အတွက်ပြည်တွင်း73စီဆိုင်တွေမှာစမကတ်ဆက်နဲ့နီးပညာဆော့ဝဲတွေမဝဲမနေရရောင်းချနေတယ်ဆိုပါတယ်။အဲဒီလိုစကောက်စီကရောင်းတဲ့စက်နဲ့နီးပညာဆော့ဝဲတွေအတွက်စီဆိုင်တွေကငွေကျပ်သိန်းရာနဲ့ချီပေးရတာဖြစ်တယ်လို့လာမဲ့လအနေငယ်အတွင်းရန်ကုန်မန္တလေးနေပြည်တော်တို့မှာစမက်ကတ်တွေနဲ့သာ73စီတွေရောင်းချဖို့အတွက်စကောက်စီကအတင်းကျပ်လုပ်နေပြန်တယ်လို့73စီတည်င်းအရှိမေကပြောထားပါတယ်အဲ့ဒီလို73စီတွေကိုစမက်ကတ်နဲ့ရောင်းတဲ့စနစ်စတင်ရင်ဟိုးရင်ခက်ကလို့တနေ့မှတစ်ချိန်မဲ့အကန့်အသတ်နဲ့သာ73စီဝယ်လို့ရတော့မှာဖြစ်ပြီအဓိကစကောက်စီက73စီတင်သွင်းမှုကိုရှော့ချဖို့လုပ်နေတာဖြစ်တယ်လို့သိရပါတယ်။တစ်ဖက်မှာလည်းအကြံပတ်စကောက်စီကပြည်တွင်းမှာနိုင်ငံခြားငွေအသုံးပြုမှုရှော့ချဖို့ဆိုပြီးတွင်းကုန်တင်သွင်းမှုတွေကိုလည်းပို့ကုန်ရငွေမရှိဘဲတွင်းကုန်တွေတင်သွင်းခွင့်မပြုတော့သလိုအခုသူတို့လုပ်တဲ့စမတ်ကတ်နဲ့73စီဝယ်ယူရမယ့်စနစ်စတင်ပြီးရင်လည်းစီတင်သွင်းမှုတွေကိုအကြီးအကျယ်ရှော့ချမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကဲကြားရတယ်ပေါ့နော်။ဒီစီနဲ့ပတ်သက်တဲ့ဟာတွေသူတို့ရှော့ချတယ်ဆိုရင်တော့ပြည်သူလူထုကဒုက္ခရောက်မဲ့အခြေအနေမှာရှိပါတယ်နော်။ဒါတော့ကုန်စည်နှုန်းတွေလည်းပြန်ပြီးတက်လာမဲ့အခြေအနေမှာရှိပါတယ်။ဟုတ်ပြီကျွန်တော်တို့တင်ကားတော့ဗောနော်ကိုစီရဲ့တင်လေးကျွန်တော်နှထောင်ကြည့်အောင်နော်။အဲ့တော့မရေယာမြို့နယ်မှာမရေယာမြို့ဝါစုကြီးရဖုံးเจ้าမှာဗောနော်စစ်ရှောင်းစကန်ကိုစစ်ကောင်စီရဲ့လင်းဘုံကျဲသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဟာလေးဗောနော်နှထောင်ကြည့်အောင်နော်။စစ်ရှောင်းစကန်ကိုစစ်ကောင်စီကလင်းဖြစ်ဘုံကျဲချခဲ့ရတန်ခါ၃ပါခလေး၃ဦးအပါဝင်ပြည်သူ၁၂ဦးတေဆုံးเจ้าဒေတာပြည်သူများကရန်ကုန်ခေတ္တသတင်းဌာနတို့ပြောဆိုသည့်အော်တိုဘာနာ၁၇ရက်နေ့မွန်းလွဲတနာ ਈ မတနာမြို့နယ်ဝေါ်စုကြီးရဖုန်ကြီးကျောင်းစစ်ဘေးရှောင်စခန်းကိုစစ်ကောင်စီကလေရင်ဖြင့်ဘုံကျဲချခဲ့ကြောင်းတန်ခါ၃ပါအမျိုးသား၄ဦးအမျိုးသမီး၁ဦး၁၂နှစ်အရွယ်ကလေး၁ဦးစုစုပေါင်းပြည်သူ၁၂ဦးတည်ဆုံးခဲ့ကြောင်းပြည်သူ၃၀ဦးလည်းဒဏ်ရာရရှိခဲ့ကြောင်းဒေတာပြည်သူများကပြောဆိုသည့်တိုက်ပွဲဖြစ်တာလည်းမရှိပါဘူးပြည်သူ၁၂ဦးတည်ဆုံးပါတယ်ဝေါ်စုကြီးရစစ်ကြောင်းစခန်းမှာအခုရွှေပြောင်းနေရာကနေလက်နက်ကြီးနဲ့အထုခံနေရတယ်ပြည်သူ30ယောက်နဲ့ဒဏ်ရာရရှိပါတယ်ဒေသပြည်သူကပြောခဲ့တယ်လက်ရှိတွင်စစ်ကောင်စီတပ်မှစစ်ကြောင်းများကမန္တလေးမြို့နယ်အတွင်းစစ်ကြောင်းထိုးနေပြီးပြည်သူကာကွယ်ရေးတပ်များနှင့်တိုက်ပွဲများဖြစ်ပွားလျက်ရှိကြောင်းသိရတယ်နော်ဒါမှပုံနေတော့ကျွန်တော်မပြတော့ဘူးဒ
ဒီမှာမနေ့ဖြစ်မှာဆိုတော့ဒီမှာကြည့်လိုက် Telegram ထဲမှာဆိုရင်ဘာမှမပုံးမအုပ်ဖမ်းနဲ့အကုန်တွေ့ရတယ်နော်အဲ့တော့နိုင်ငံတကာအနေနဲ့လည်းဒီလောက်ရရက်ဆက်ဆက်ပြည်သူကိုဒုက္ခပေးနေတဲ့အရာကိုနော်စာထုတ်လိုက်ကန့်ကွက်လိုက်နော်မျိုးစုံလုပ်တယ်ကျွန်တော်တို့တွေတော်နိုင်ရေးလုပ်တယ်ဆိုတာနိုင်ငံရေးလုပ်နေတာမဟုတ်ဘူးနိုင်ငံအရေးကိုလုပ်နေတာဒီလောက်ရရက်ဆက်ဆက်လုပ်နေတဲ့အရာအခုကဲဒီစစ်ချောင်စခန်းဒီဟာစစ်ချောင်စခန်းမှန်သူတို့တိတယ်မတိတာမဟုတ်ဘူးတိုက်ပွဲလဲဒီရွာမှာဖြစ်နေတာမဟုတ်ဘူးအဲ့တော့စစ်ဘေးချောင်စခန်းနောက်ဆုံးပြာကုန်ကုန်ပြောမယ်စစ်ဘေးချောင်စခန်းမှာသူတို့ပြောတယ်ဆွဆွဲတယ်လို့ PDF တွေပဲရှိနေရောသူများနိုင်ငံမှာဆိုရင်လေတစားကန်လောက်ထားတော့အဲ့ဒီတစားကန်လောက်ခံရတဲ့ပြည်သူရဲ့အတက်ကိုရအောင်ကဲတင်နော်အဲ့တော့စစ်ဘေးကြောင်စခန်းမှာတကယ်သူတို့ဆွဆွဲသူတို့ PDF တွေဒါတို့မျက်ဆွဆွဲနေရတကားပဲ PDF တွေရှိလို့ပြစ်ကြတာထားထား PDF တွေရှိတယ်စစ်ဘေးကြောင်စခန်းမှာဒါပေမဲ့အခုလိုမျိုးအပြစ်မဲ့ပြည်သူမြောက်များစွာလည်းရှိတယ်လေမင်းတို့ဒီ PDF တယောက်မြောက်ကိုမနိုင်တာနဲ့ရှိတဲ့ပြည်သူအားလုံးကိုလေရင်နဲ့ဘုံကျဲချခဲ့လောက်ရက်ကမှားလားမှန်လားတိုင်းပြည်တစ်ခုကိုကာကွယ်စောင့်ရှောက်တဲ့အစိုးရတရက်တပ်မတော်တစ်ခုရဲ့လောက်ရက်လားတပုံတမြတ်လူတက်တမားတွေရဲ့လောက်ရက်လားလောင်ပြတာမဟုတ်ဘူးနော်ကြည့်လားမီအောင်ပြောတာမင်းတို့ရဲ့လှုပ်ရမင်းတို့အားပေးနေတဲ့ကောင်တွေမြင်အောင်ပြတာကြည့်လားလှုပ်ပါတိုက်တရောက်လှုပ်ကြည့်လားနော်တိုက်တရောက်လှုပ်လူမျိုးရဲ့မိမွေးဘာသာရေးမိမွေးမျိုးစုံနော်ခလောက်ဆန်အခုလဲစစ်ဘေးချောင်စခန်းနေဖုံးကြီးကျောင်းနေစာတင်ကျောင်းနေနော်စာတင်ကျောင်းမှာဆိုတာဂျီနီဗာကွန်ဗင်းရှင်းထဲမှာပါပြီးတာနော်ကျမ်းမာရေးဌာနလို့နော်ဘာသာရေးအဆောက်အအုံဘာကြောင်းထဲမှာဘုံကျဲစရာအကြောင်းရှိဟုတ်တယ်မလားအဲ့ထဲမှာဝင်ခိုးနေလဲကျဲစရာအကြောင်းမရှိဘူးအဲ့သူတို့အဲ့ထဲမှာဝင်ခိုးနေလို့မင်းတို့ရှိသွားလို့မရဘူးမင်းတို့ကလက်နဲ့ကြီးနဲ့ရန်တန်းထုတ်နေတာအခုတည်းမတလာကျဲရမှာစစ်ကြောင်းထိုးပြီးတော့နော်အဲ့ကြောမှာလက်နဲ့ကြီးနဲ့လမ်းထုတ်တယ်အဲ့ဒီလက်နဲ့ကြီးနဲ့ထုတ်တာကလေတနော်ကိုယ်တိုင်ကိုသွေးစစ်ကောင်စီစစ်ကြောင်းထိုးရင်ရှေ့မှာရှင်ပြန်တက်ရှိတယ်အနောက်မှာအမြောက်တက်ရှိတယ်အမြောက်တက်ကလာတယ်ရှင်ပြန်တက်ကတော့အရှိရောက်တာပေါ့ပြီးလို့ရှိရင်အခုဒီရွာဆိုဒီရွာတောင်ကုန်းတစ်ခုပေါ်မှာအထိုင်ချလိုက်တယ်အဲ့ဒီကလက်နက်ကြီးတကန်းအကုန်ထုပစ်တာရွာရှိလားအိမ်ရှိလားဘုံကြီးရှိလားပြည်သူရှိလားဘာတစ်ခုမှမရှိဘူးနော်အဲ့ဒီလက်နက်ကြီးနဲ့ထူးထူးထူးလို့ဝါပြီးဆိုဆက်သွားတယ်နောက်တနေ့အထိုင်ချတယ်ထူးထူးအဲ့လိုထုပစ်တာဆိုတော့အဲ့လိုလုံနေတဲ့ဟာပြန်ကြည့်လိုက်ဒါယူကရိန်းနဲ့ရုရှားလိုမျိုးတနိုင်ငံတနိုင်ငံဖြစ်နေတာမဟုတ်ဘူးဒါပေမဲ့အခုသူတို့လုပ်တဲ့ပုံကရုရှားတပ်တွေကယူကရိန်းနဲ့ဝင်လာပြီးတော့လက်နက်အထိုင်ချလှမ်းထုထိတဲ့ပြည်သူထိအဲ့ဒီပုံစံမျိုးလုပ်နေတာအဲ့တော့ဒီလိုဟာမျိုးကိုပြည်သူကလက်ခံတင်တာကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့နေရာတိုင်းမှာဘုံကျဲတဲ့တဲ့တင်ရလည်းကြားနေရပါတော့ပြည်သူတွေမြောက်များစွာလည်းတက်ဆုံးရှုံးနေတဲ့ဟာတို့ကျွန်တော်ခေတ်သစ်တည်းမှာတွေ့နေအောင်နော်တကယ်ပဲစိတ်မကောင်းစရာကောင်းပါတယ်နော်ဒီစစ်ကောင်စီအမြင်မပြုတ်ဘူးဆိုရင်တော့ပြည်သူကတော့ဘယ်လောက်ထိနာမလဲဆိုတော့အားလုံးခံမှန်းကြည့်လို့ရပါတယ်နော်နောက်ထပ်ပေါ့နော်ကျွန်တော်ကြည့်ရမှာကတော့ဦးသိမ့်မြတ်ပြောထားတယ်ပေါ့နော်တော်လိုင်းရေးအောင်မြင်ခြင်းသတိထားမယ်အချက်6ချက်နဲ့ပတ်သက်ပြီးတော့သူပြောထားတာလေးတိပြထားလေးကောင်းပါရဲ့နော်ထားတော့ကြည့်အောင်ချက်ပေါ့လေ A ကတော်လိုင်းရေးမတိုင်ခင်ကလည်းကအောက်ဘွဲတွေရနေပြီလားပါဒီနေရာမှာတိတ်စီကျွန်းပြောတယ်လို့ PDF ကဘာမှမဟုတ်ပါဘူးဆိုတဲ့အခြေအနေမျိုးဖြစ်ရတာကလည်းဘာကြောင့်ဆိုတာတခါလေးပြောချင်ပါတယ်နံပါတ်1အချက်လက်နက်အလုံးလောက်မရှိသေးလို့နံပါတ်2အချက်လက်နက်ကင်တော်လိုင်းရေးအတွေ့အကြုံနှုတ်သေးလို့နံပါတ်3အချက်စခိုင်းတိုင်းမကွေးတိုင်းမှာပတ်သုံးလုံးရဲ့ပြည်သူတွေကိုဆက်ဆံတဲ့ဆက်ဆံရေးမှားယွင်းမှုတွေကြောင့်ပါဒီ၃ချက်ထဲမှာအရေးကြီးဆုံးချက်ကနံပါတ်၃ချက်ပါရှင်းတဲ့ချက်ကတိတ်အစိုးကြီးမဟုတ်ပါဘူးတိုးတက်အောင်လုပ်ဖို့လွယ်ပါတယ်နံပါတ်၃ချက်ကလည်းပြင်လို့တော့ရပါသေးတယ်ဒါပေမဲ့လွယ်လွယ်ကူကူနဲ့တော့ပြင်လို့ရမှာမဟုတ်ပါဘူးမရရအောင်ပြင်မယ်ဆိုရက်တန်ဋိဌာန်ရှိဖို့လိုပါတယ်မှန်ကန်တဲ့ policy အသစ်ချမှတ်နိုင်ဖို့လိုပါတယ်ဒါအပြင်အမားတွေကိုဝန်ခံဖို့လိုပါတယ်ဒါအပြင်ပြက်ပြက်သားသားအရေးယူဆောင်ဖို့လိုပါတယ်ပတ်သက်လို့လည်းပတ်သက်ရဲ့ energy ဟာတစိမွေးမိတဲ့မော်ဆရာလိုဖြစ်နေပါတယ်ကိုမွေးထားတဲ့တစီကိုကိုမနိုင်တော့တဲ့အခြေအနေမျိုးပါပါသလုံးအမားတွေနဲ့ပြင်ဆင်ရမယ့်နီလန်းတွေကိုကျွန်တော်နောက်ထပ်တရားသုံးသပ်ချက်နဲ့ပြပြဆုံးဆုံးဆွေးနွေးပါအောင်မယ်အန်ယူဂျီအနေနဲ့ငါတို့ကအစိုးရဆိုပြီးတော့စိတ်ကြီးဝင်နေတာကိုရှော့ကိုရှော့ချမှရပါမယ်တိတ်စီကျွန်ပြောသလိုပါပဲ PDF နဲ့အန်ယူဂျီဟာဘာမှမဟုတ်ပါဘူးဒါပေမဲ့ပြည်သူလူထုအများကထောက်ခံထားတဲ့ legitimacy ရှိပါတယ်ဒါကအလွန်အသာလည်းချက်ပါဒါပေမဲ့တော်လိုင်းရေးအောင်မြင်ခြင်းရဲ့အထက်စီးကနေငါကအစိုးရအလုံးငါအောင်ဝင်ခဲ့ကြဆိုတဲ့အချက်ပြင်ဖို့လိုပါလိမ့်မယ်အစိုးရအောက်ကမဟုတ်တဲ့လက်နက်ကိုင်အဖွဲ့တွေဟာတဘုံဆိုတဲ့အတွေးခေါ်တဲ့အပြောဆိုကတော့တော်လိုင်းရေးကြီးကိုပြက်စီးစေလောက်အောင်အန္တရာယ်ကြီးတဲ့ဖောက်လွဲဖောက်ပြန်အတွေးခေါ်ပါ NUG အနေနဲ့မနေ့တနေ့ကမှဖွဲ့တဲ့10ယောက်15ယောက်အဖွဲ့လေးတွေကအစတော်လိုင်းသမားမှန်ရဲ့နှိမ့်နှိမ့်ချာချာနဲ့ကိုကစပြီးတော့စီယုံမှုလိုပါမယ်
သဘောထားကြည့်တဲ့နှိမ့်ချမှုမျိုးကိုပြတ်တာပို့လို့ပါတယ်ဒါဘာမှမဟုတ်တဲ့အဖွဲ့ငယ်လေးတွေကိုအောက်ကျရတယ်လို့သဘောထားလို့မဖြစ်ပါဘူးပြည်သူမျက်နှာကိုကြည့်ပြီးတော့တော်လိုင်းရဲ့အကျိုးစီးပွားအတွက်အောက်ကျရတာမျိုးပါအခုအရေးကြီးဆုံးချက်တွေကိုထောက်ပြပြီးတော့ညီကုန်းချုပ်ပါမယ်အရေးကြီးဆုံးချက်တွေကတော့တစ်တယုံနဲ့ဆစ်ဖြစ်လို့မဖြစ်ပါဘူးတယုံမုန်တီးမလို့ဆိုရပါဘူးအဲ့ဒါဟာတော်လိုင်းရဲ့အတွက်အကောင်းကျိုးမရှိပဲဆိုးကျိုးတွေကိုသာဖြစ်စေနိုင်ပါတယ်နှစ်အမေရိကန်နဲ့လည်းဆစ်ဖြစ်လို့မရပါဘူးအမေရိကန်နဲ့ဆက်ဆံရေးပြတ်ပြားပြီးတော့ရန်သူအဖြစ်မခံနိုင်ပါဘူးအဲ့ဒါလိုဖြစ်ရင်လည်းအကျိုးမရှိပါဘူး။သုံးမြမအမည်ပေါ်မှာတရုတ်နဲ့အမေရိကန်ဆစ်ဖြစ်လို့မရပါဘူး။ဒုတိယယူကရိန်းအဖြစ်မခံနိုင်ပါဘူး။မြမအမည်ပေါ်မှာတရုတ်နဲ့အမေရိကန်ဆစ်ဖြစ်ရင်ဗမာပြည်စစ်စစ်ညင်ညက်ကျေသွားပါလိမ့်မယ်။လေးတရုတ်လူအမေရိကန်လူဂိုင်းတိုင်းဂိုင်းကွဲပြီးတော့ proxy ချင်းချင်းပြန်စော်ခိုင်းတာမျိုးလုံးဝအဖြစ်ခံလို့မရပါဘူး။ငါဆစ်အနာရှင်စနစ်ကိုဘယ်နည်းနဲ့မှဆက်ရှင်တန်းဝင်ပေးလို့မရပါဘူး။တရုတ်ဘာပြောပြောအမေရိကန်ဘာပြောပြောဆစ်အနာရှင်ကိုအမြင့်ဖြတ်ကိုဖြတ်မှရပါမယ်။ဆရာနာရှင်ကိုအမြင့်မဖြတ်နိုင်ရင်လူပေါင်းများစွာတစိမ့်စိမ့်နဲ့နှစ်ပေါင်းများစွာဆက်လက်တည်ဆုံနေရအောင်ပါတိုင်းပြည်စည်ရဲတွင်နဲ့တဲ့နဲ့နေအောင်ပါ6ဒေါ်လာရင်းအင်အားစုတွေအတွက်မှာတရုတ်လူအမေရိကန်လူဂိုင်းကွဲသွားတာအဖြစ်ခံလို့မရပါဘူးလက်ဝဲအုပ်စုနဲ့လက်ရာအုပ်စုနှစ်စုကွဲပြားနေရင်ဒေါ်လာရင်းအောင်မြင်ဖို့မလွယ်ပါဘူးဒေါ်လာရင်းအောင်မြင်ဖို့မဖြစ်နိုင်တဲ့လောက်ခက်ခဲသွားပါလိမ့်မယ်ဆရာကြီးတခင်ကိုရမိုင်းပြောတဲ့လက်ဝဲလက်ရာညီညွတ်ရေးလမ်းစဉ်ချမှတ်ဖို့တိတ်အရေးကြီးနေပါပြီလဝလရညီညွတ်ရေးသို့မဟုတ်အမေရိကန်လိုလားသူရောတရုတ်လိုလားသူရောညီညွတ်ရမယ်အရေးစစ်ကောင်စီစန့်ကျင်တဲ့သူမှန်သမျှညီညွတ်ရေးဟာတရေးရှည်ရေးတမျှအရေးကြီးလာပါပြီတော်လိုင်းအင်အားစုတွေအလုံးပါဝင်တဲ့တပ်ပေါင်းစုဖွဲ့စည်းရေးဟာအသက်တမျှအရေးကြီးနေပါပြီငါတို့ကဆိုရငါတို့အောက်အကုန်ဝင်ကြဆိုတဲ့နည်းဟာညီညွတ်ရေးအတွက်အကျိုးမရှိကြောင်းထင်ရှားနေပါပြီအဲ့ဒီနည်းနဲ့ညီညွတ်ရေးမဖြစ်နိုင်အောင်မကညီညွတ်ရေးကိုပြတ်တောင်ပြက်စီးစေတယ်ဆိုတာတွေ့နေရပါပြီအခုသုံးသပ်ခဲ့တဲ့အချက်တွေကိုပြန်ကြည့်ရင်တော်လိုင်းဟာအန်ဒီရဲ့ကြရောက်နိုင်တဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပါပြီ။တိတ်ကြည့်တဲ့အန်ဒီတွေပါ။အဲ့ဒီလိုအခြေအနေမျိုးမှာအားလုံးပါဝင်တဲ့တပ်ပေါင်းစုဖွဲ့စည်းနိုင်ရေးဟာတိတ်အရေးကြီးပါတယ်။ဘလောက်တောင်အရေးကြီးနေတယ်လဲဆိုတော့တပ်ပေါင်းစုဖွဲ့နိုင်ရင်နိုင်မယ်။တပ်ပေါင်းစုမဖွဲ့နိုင်ရင်ရှုံးမယ်။အဲ့ဒီလောက်အထိအရေးကြီးပါတယ်ခင်ဗျာ။ခုတလောမှာကြားနေရတာတပ်ပေါင်းစုဖွဲ့ဖို့နော်။ဒီရဲဘော်ကာပြားတို့ဖွဲ့တယ်ဆိုရင်လည်းတပ်ပေါင်းစုဖွဲ့ဖို့ပဲပြောနေတယ်ပေါ့နော်အဲ့တော့နေရာတိုင်းမှာတပ်ပေါင်းစုဖွဲ့ဖို့ပဲပြောနေကြတယ်ပေါ့နော်ဒီတပ်ပေါင်းစုဖွဲ့နိုင်ရင်တော့ခေါင်းအားတွေရှိလာပြီးမှတရားတရားချိတ်ဆက်မိနိုင်မှာဖြစ်ပါတယ်နော်ဒါမှမဟုတ်ဆိုရင်အခုလိုပဲတရုတ်ကြီးရဲ့သွေးခွဲပြီးတရုတ်ကြီးရဲ့ချုပ်ကိုင်မှုတွေခံနေရအောင်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီဘိုးကြီးနေမျိုးစဉ်ရဲ့ပေါ့နော်ဒါပြည်သူလူထုတွားမှာဆန်လူတွေဟာလေကျွန်တော်အတူလေးပေါ့နော်သွားကြည့်လာနော်တစ်ချက်လောက်ဒီ2024ခုနှစ်အောက်တိုဘာလ12ရက်နေ့ကျွန်တော်တို့ဒီပြည်သူများရဲ့ကုညီမျိုးဖြစ်ဆစ်ဆောင်ဒီပြည်ဆောင်ပေါ့တိုင်းရင်းသားကြေးရွာတွေမှာကျွန်တော်ဆန်လူတာအခုဒီနေ့ဒီရွာတရွာဖက်ကိုရောက်နေပါတယ်အဲဆစ်ဆောင်ကြာလာတာနဲ့အမြဒီစောင့်နေရခက်ခဲရှိနေတဲ့တိုင်းသားတွေအတွက်ဒီနေ့တော့ဒီရွာအတွက်ဆန်အိတ်အစိတ်ပေါ့ကျွန်တော်တို့အတွက်ဆိုတော့ဒီခွေမှာလိုက်ပြီးတော့ဆန်လူတဲ့ပြည်သူအလူစုစုပေါင်း 3,620 အိတ်မြောက်ဖြစ်ပါတယ်အာဒါပြည်သူကတဖြည်းဖြည်းပေါ့တိုးတက်ပြီးလူလာတဲ့အတွက်ကြောင့်တောက်ရှိလာတဲ့လူဖြစ်ပါတယ်အဲဒီမှာကတော့ဟိုလောလောဆယ်တော့ဆန်လူယွန်းနဲ့တခုတည်းနဲ့တော့မလုံလောက်ဘူးပေါ့နော်ကျမကြီးပညာကြီးနောက်တခါသူတို့ရဲ့အလုပ်ကံပြန်လဲနေရချထားရင်းနဲ့သူတို့ရရွာတွေကိုပြန်ပြီးတော့ဟိုပြန်ဝင်နိုင်မှုမိုင်းရှင်းတာတို့သူရဲ့လုံလဆလေယာလုပ်တွေပြန်နေပြီးတော့အမြန်ဆန်ဆုံးတည်ထောင်လုပ်ကံနိုင်မှုစတဲ့အစီအစဉ်တွေထိလည်းအဲကျွန်တော်တို့တွေနိုင်ငံတကာရဲ့အကူအညီတွေရယူပြီးတော့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီဆန်အတွက်ကိုကြီးခါရအတွက်ကိုကုညီတင်နှံပေးတဲ့လူရှင်အားလုံးကိုဒေသတိုင်းသားတွေကိုသာကျေးဇူးတင်ရှိပါတယ်လို့ကျွန်တော်ပြောကြလိုပါတယ်ဗျကျေးဇူးတင်ပါတယ်တော်လေးဘယ်လိုလဲဆိုမှကလေးထင်းနေတယ်နော်ငါဘိုးကတော့ကဲဒါကတော့ဘိုးကြီးနေမျိုးစင်ပြူလေးဖြစ်ပါတယ်နော်အဲ့တော့ P3 တွေအတွက်ကတော့ဒီမှာလူမျိုးပေါ့နော်ရဲရင်နဲ့သူရဲကောင်းတွေလည်းရှိပါသေးတယ်ဆိုတော့ကိုတီးခိုင်းစီချင်တာဖြစ်ပါတယ်နော်ဒါနဲ့ကျွန်တော်ကြည့်ရမှာကတော့ဒီ KIA တိုက်ခိုက်နေတဲ့ဒီပန်ဝါမြို့ပေါ့နော်ပန်ဝါမြို့ဟာတဲ့စကုံတင်းရင်ရဲ့နောက်ဆုံးခံတပ်တစ်ခုဖြစ်ပြီး KIA ကတိုက်ခိုက်သိမ်းပိုက်ဖို့လုပ်နေတယ်ဆိုတဲ့သတင်းလေးပေါ့နော်ကျွန်တော်နားထောင်ကြည့်အောင်နော် KIA ပြောခွင့်ရဗိုလ်မကြီးနော်ဘူးကိုမေးတဲ့အခါတိုက်ပွဲကပြင်းထန်တဲ့အဆင့်မဟုတ်သေးဘဲပန်ဝါနဲ့ချီဖွေကြားကစခန်းတွေကိုနေအမည်ရှင်းတဲ့အဆင့်ပဲရှိပါသေးတယ်လို့ BNN ကိုပြောပါတယ်ပေါ်မှာပဲတတ်တယ်ဘာလို့တိပိပိမထားမရှိဘူးအဲဒီကေတပ်ဖွဲ့ကြီးလည်းပြန်ဆုတ်တာမရှိဘူးကိုလောလောဆယ်ရော
sipui solo bangwa pe ko twa de lan de jo long ma long chung ye yu ne de ne me shi le ye lou ne de a ra sin be shi ba de de aku tai pwe phit ni de ti tong nya ni tai yin ha pan wa ne sai mai kwa ma shi bi ywa da ri ga do pan wa pe ko twet pye ni ja de lo su ba de pan wa ha တရုတ်နေဆက်ဂုံသွဲရေးအတွက်အရေးပါတဲ့မြို့ဖြစ်ပြီးနေကြားဆောင်တပ်ပြည်သူစစ်ကောင်းဆောင်ဦးစခုံတင်ရင်ရဲ့နောက်ဆုံးခံတပ်ဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ကဲဒါတော့ KNY ရဲ့တိုက်ခိုက်မှုအခြေအနေပဲဖြစ်ပါနော်။အဲတော့စခုံတင်ရင်ရဲ့နောက်ဆုံးဒီပန်ဝါဟောပေါ့နော်။ KNY ကလည်းအမြန်ဆုံးတင်းနိုင်ဖို့လုပ်ပါနော်။အဲတော့ ASEAN မှာမင်းအွန်လိုင်းကိုမျက်နှာသာပေးတဲ့နိုင်ငံတွေရှိသလိုဟို ASEAN မှာမင်းအွန်လိုင်းရဲ့ဒီစိုးသွမ်းမှုတွေကိုပြောပြတဲ့နိုင်ငံလေးရှိပါရဲ့နော်အဲ့တော့ ASEAN မှာမင်းအွန်လိုင်းကိုမျက်နှာသာပေးတဲ့နိုင်ငံတွေအနေနဲ့ပေါ့နော်မင်းအွန်လိုင်းရဲ့အုပ်ချုပ်မှုအောက်မှာလာနေကြည့်ပါဆိုပြီးပြောထားတယ်ဒီဆရာလေးမြတ်ကျော်ပြီးလို့ဒီချက်တော့နားထောင်ကြည့်အောင်နော်ရွေးကောက်ပွဲမတမအုပ်ဖြစ်ရင်နိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်းအမြံကိုဖမ်းရမယ်ဆိုတဲ့ဥပဒေပြန်တဲ့ချက်တစ်ချက်မှမတော်နောက်ချက်ရွေးကောက်ပွဲမဲမတမအုပ်ဖြစ်ရင်လူတွေကိုစနစ်နဲ့တနစ်နဲ့ပြစ်တက်ရမယ်ရွာတွေမီးရှို့ရမယ်ပုံကျရမယ်တစ်ချက်မှမပေါ့ဒီဥပဒေတွေကိုပျောက်ပျောက်လေးလေးချိုးပါပြီနိုင်ငံတော်ပုံကံမှုတွေပြည်သူလူမှုမတရားတပ်ဖြတ်မှုတွေကျူးလွန်နေတဲ့မင်းအောင်လိုက်ဖက်စစ်တပ်စစ်အုပ်စုကျွန်တော်တို့ပြည်သူလူထုနဲ့တရားရေးရှိတဲ့တိုင်းသားလူမျိုးပေါင်းစုံကစက်ကျင်တော်လိုက်တာဖြစ်ပါတယ်ကျွန်တော်နှစ်ဖက်အငင်းပွားပြိပခဖြစ်နေတာမဟုတ်ပါဘူးမတရားအာဏာသိမ်းရက်ဆက်တပ်ဖြတ်မှုကြောင့်ကျွန်တော်တို့ဟာပြန်လည်ခုခံကာကွယ်ရင်းအာဏာသိမ်းမှုကိုစန့်ကျင်နေကြတာဖြစ်ပါတယ်။ဒါကိုရှင်းရှင်းလင်းလင်းသိမြင်နားလည်ဖို့မျှော်လင့်ပါတယ်။နောက်တစ်ချက်ကမင်းအောင်လိုက်စေုပ်စုဟာဘယ်လောက်ကြီးဖွဲ့စည်းပုံအခြေခံဥပဒေထဲမှာဆိုရင်ကျွန်တော်တို့သဘောတူသည်ဖြစ်သည်မတူသည်ဖြစ်စေမြို့သားဒီမိုကရေစီအဖွဲ့ချုပ်ဝင်းတော်ဝင်းဝင်သွားပြီးတဲ့နောက်ပိုင်းမှာပြည်ထောင်စုကာကွယ်ရေးနယ်စပ်ရေးအဝန်ကြီးဌာနများကိုရယူထားတယ်ကာကွယ်ရေးဦးစီးချုပ်ကခန့်နေဝင်ကြီးတွေဖြစ်ကြတယ်ကာကွယ်ရေးဦးစီးချုပ်ဆိုတဲ့ကောင်ကိုတစ္ဆာခံရမခံရင်ဖြုတ်ပြစ်မှာလွတ်တော်အဲ့ဒါခုနပြောတာအုပ်ချုပ်ရေးဦးကြီးဌာနများလွတ်တော်အစိတ်သားကာကွယ်ရေးဦးစီးချုပ်ရဲ့သွေးတင်တာတမိပဲဖတ်ဖို့ထွက်ဝင်ဆိုဝင်လွတ်တော်အုပ်ချုပ်ရေးတရားဥပဒေရေးဆွဲရေးတရားစီရင်ရေးဘက်မှကြည့်မယ်ဆိုရင်လေစစ်တပ်ကဘောင်းဥပဒေချိုးဖောက်ပြီးကျူးလွန်မှုကာကွယ်ရေးဦးစီးချုပ်ရဲ့အမိတာအတိဖြစ်ရအရိပါဗျာဒီလိုပဲဒီမုံအခြေခံဥပဒေရတစ်ဖက်ဆောင်နေမတရားအနိုင်ကျင့်ပြီးစစ်တပ်ကိုအင်ကြီးထဲမှာအင်ငယ်စစ်ပြီးနိုင်ငံတစ်ခုတစ်ပွဲဆောင်ရွက်ထားတဲ့အချက်ကိုလူကြီးမင်းတို့ရှုမိကြည့်ပါဘုံတော်တူညီကငါးချက်ဆိုတာကိုပျောင်ပျောင်တင်းတင်းချိုးပေါက်အစိုးလံပြနရွက်တစွေးစွန့်နေတဲ့မင်းအောင်လိုက်ဖက်စစ်တပ်တနက်ကိုင်းကြီးရန်ကားတင်ကိုင်းရန်ကားနေတဲ့ဖက်စစ်တပ်တိုင်းပြည်ကိုလစ်မြတာကာလအတွင်းမှာစီးပွားရေးလူမှုရေးကျန်းမာရေးပညာရေးအစစအရာရာကုံစင်းလုံးကအစတုံညအောက်ထိဆွတ်ချလိုက်တဲ့ဖက်စစ်တပ်ရဲ့လုံရဲ့ကြရကျွန်တော်မြန်မာနိုင်ငံရဲ့အိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံအိန္ဒိယနိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံတရုတ်နိုင်ငံဒီနိုင်ငံတွေပေါ်ရှိုက်ခတ်မှုတွေကြီးကြီးမားမားရှိလာနေပါတယ်နောက်ချက်ကနိုင်ငံရေးယုံကြည်ချက်ကြောင့်မိမိယုံကြည်ချက်ကိုမိမိလွတ်လပ်စွာထုတ်ပေါ်ခွင့်ကိုဟန်တားခံခဲ့ရပြီငါနဲ့မတူငါရန်သူကဲ့သို့ဖက်စစ်တပ်ဟာသူ့ကိုစိုက်ကျင်သူမှန်တယ်မြတ်မတရားတက်ပြဖန်စီစစ်ကြောကြီးတွေလုပ်နေတာကြောင့်ဖက်ပြီးတိတ်ရှောင်ခဲ့ရပါတယ်။စစ်ပြုတ်တွေကိုညုံချုပ်တွေညုံမှုတွေလက်ရက်ခတ်အပ်ထားပြီးဒီကာလာလေးမှာနည်းနည်းလျှော့သွားတာဦးနေဝင်းဆိုတဲ့လက်ထက်မှာဆိုရင်ရက်ကွက်မဆလာကောင်းစီဝင်ကိုစစ်တပ်ကဖွဲ့သူစစ်တပ်ကစစ်တပ်ကမဟုတ်ရင်မခန့်နဲ့စစ်သားအဓိကဝါရာကြီးနဲ့မြန်မာပြည်ကိုမောင်းနှင်ခဲ့တာဖြစ်ပါတယ်။ဒီနေရာမှာအာဆီယံနိုင်ငံများကပြည်သူလူထုများတရုတ်နိုင်ငံကပြည်သူလူထုများကိုကျွန်တော်လေးလေးစားစားမြစ်တာရက်ခံလို့တာကကျွန်တော်တို့နိုင်ငံရဲ့ပြည်သူလူထုတွေခံစားနေရတဲ့ဒုက္ခဆင်းရဲရင်းကြီးကိုငရဲကြီးရှစ်သက်အပေါ်ဆုံးတဲ့ဟာမြန်မာနိုင်ငံမှာဆိုတဲ့အခြေအနေမျိုးကြီးကိုကိုချင်းစာစာနာနားလေပေးပြီးမြန်မာပြည်သူလူထုနဲ့အတူရက်တည်ပေးချဖို့မြန်မာပြည်သူလူထုဟာမငတ်ယုံတမဲအတတ်မသိယုံတမဲရှင်သန်နေရတာဖြစ်သလိုနေ့စဉ်မင်းအောင်လိုက်စေအောင်စုဖက်စစ်တပ်ရဲ့အကြမ်းဖက်တပ်ဖြတ်ရွာမိရှို့လင်းနဲ့ဘုံကျင်းမှုတံကိုနေ့စဉ်အနေလုံးမျိုးပေါင်း9မျိုးပြည်သူပေါင်းတောင်းတဲ့သိန်းနဲ့ချီနှိမ့်စင်ခံစားနေကြရတာပါလို့အာဆီယံနိုင်ငံကပြည်သူများနဲ့တရုတ်အိန္ဒိယဘင်္ဂလားဒေ့ရှ်ထိုင်းနိုင်ငံကပြည်သူများကိုလေးလေးစားစားပြုတ်ပြချင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဟာသူတို့ကမိခေါ်တဲ့အတွေးခေါ်နဲ့ပြုံးနေတာမဟုတ်ပါဘူး။
ကျွန်တော်နိုင်ငံရဲ့ကံကြမ္မာကိုကျွန်တော်တို့ပြည်သူလူထုကဆုံးဖြတ်ဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့ဒုက္ခကိုကျွန်တော်တို့ယဉ်စည်းခံမယ်။ဒုက္ခကိုလည်းကျွန်တော်တို့ခံစားမယ်။ဒုက္ခရောဒုက္ခရောကျွန်တော်တို့ခံစားဖို့ကျွန်တော်တို့မှာတတ်သိရှိပါတယ်။သို့တော့အင်အားကြီးမားမှုနဲ့စီဝါရေးဖွံ့ဖြိုးမှုတက်ရှုံမွေးထားတဲ့လက်လက်ကန်တပ်ဖွဲ့တွေရဲ့အနောက်ကနေပြီးတော့ကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူလူထုလွတ်မြောက်အောင်တိုက်ပွဲဝင်မှုတွေကိုတော့ဝင်ရောက်ဟန်တာနှောက်ရှက်မှုတွေမလုပ်ကြဘူးလေလေးလေးနက်နက်မြစ်တာရက်ခံလို့ပါတယ်တေယုတ်ဒီကကျွန်တော်တို့ဘဝဟာခင်းဆက်ကြုတ်ပေါ်ပါနိုင်ငံရဲ့ခြားရောက်နေတဲ့လူတွေကလည်းနိုင်ငံမဲ့ဘဝနဲ့တိုင်းတစ်ပါးမှာအလုံးလုံးကန်တဲ့လူတွေကလည်းစေအုပ်စုကမတရားအခုတော့ကောက်ပြီးတော့ကိုကျွေးဖို့သွေးနဲ့ရတဲ့ပတ်စံကို20 30အခုကောက်ပြီးတော့အကြက်ခံခံရတဲ့အခြေအနေမြစ်တာရက်ခံမှုမျိုးကိုကျွန်တော်ဆောင်ရွက်လုပ်ပါတယ်အာဆီယံနိုင်ငံကပြည်သူလူထုများမလေးရှား၊အင်ဒိုနီးရှား၊စင်ကာပူ၊တရုတ်၊အိန္ဒိယ၊ဂျပန်၊ဘင်္ဂလားဒေ့ရှ်တကဘာလုံးကပြည်သူလူထုထံမေတ္တာရက်ခံလိုတာကကျွန်တော်တို့မြန်မာနိုင်ငံကပြည်သူပြည်သားတွေဟာလူကြီးမျိုးနိုင်ငံမှာရှိတဲ့စစ်တပ်လူမဟုတ်ဘူးဆိုတာပါပဲလူကြီးမျိုးနိုင်ငံမှာရှိတဲ့စစ်တပ်ဟာပြည်သူကိုကာကွယ်စောင့်ရှောက်ဖို့ပြည်သူဗန္ဓာဝင်နဲ့ဖွဲ့စည်းထားပြီးပြည်သူကိုအသက်ပေးကာကွယ်မဲ့စစ်တပ်ဖြစ်ပါတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ကိုတော်လန်စစ်တော်လန်ရေးစင်တွဲနေတော့တိုင်းပြည်လုံးကပြည်သူများနဲ့တော်လန်ရေးစင်တွဲနေတော့တိုင်းပြည်လုံးကပြည်သူများနဲ့မရောက်နိုင်စစ်အုပ်စုဒီလိုစကားမျိုးပါပြိပခမဟုတ်ဘူးကျွန်တော်တို့မတရားအာဏာသိမ်းခဲ့တဲ့စစ်တပ်ကိုဆန့်ကျင်တော်လန်နေဖြစ်ပါမတရားအဲ့တော့ကျွန်တော်နိုင်ငံကိုခေါင်းဆောင်နေတဲ့ခေါင်းဆောင်ပါဆိုတဲ့ခေါင်းဆောင်မယ်ဆိုတဲ့လူကြီးများကလည်းနိုင်ငံရဲ့အရေးကိုပြက်ပြက်တာတာကပတ်အလဲမှာရေရေဦးရေရေရေပြောချစင်ကြောင်းသူနာမထွေငရက်နှကောင်ဖန်လှိနေနှစ်ဖက်ပင်လှိနေနှစ်ဖက်နင်းမမြဝင်းလို့ပုံစံမျိုးမလုပ်ပဲပြက်ပြက်တတဘတ်တဘအပြည့်ရပြီတော်လန်ကြီးတမားကောင်းတွေတော်လန်ကြီးခေါင်းဆောင်တွေဖြစ်ပေးတာလို့ပြောရင်ဟုတ်ကဲ့ဒီညအတွက်သတင်းတွေကဒီလောက်ပဲဖြစ်ပါတယ်နော်စာဆုံးကြည့်ပေးသူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာနဲ့ပြည့်စုံကြပါစေမိစာမင်းအောင်လှိုင်စစ်ကပ်ပေးရေပေးမုန်တိုင်းပေးဘေးရင်တွေပေါ့မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ